နာဝါတယ်တဲ့ဒီနားနာဝါတယ်ဆိုတာဘသူလောက်တာလဲဆိုတော့သူကသူလောက်တာတဲ့ဟောအဲ့ဆိုရင်ကိုယ့်ကိုလို့ကိုယ့်ကိုခံပေါ့ဆိုရင်အဲ့လိုမျိုးလေးပေါ့လေတင်ပေးတာပေါ့နော်ဒါလေးကကိုရီလူကြီးအတွက်ကတော့ဘာမှမဟုတ်ဘူးမတူအတွက်တော့ဒါလေးကိုအုံနောက်ထဲရောက်သွားအောင်ပေါ့တကယ်လို့သူများအလုပ်တယ်ဆိုလို့ရှိရင်လည်းဘာလို့လောက်တာလဲဘာဖြစ်လို့လောက်တာမတော်မဆဖြစ်တာလားတမင်လောက်တာလားအဲ့မေးပေါ့ပေါ့အဓိကစကားပြောတဲ့ဟာလေးကိုအဲ့ဒါ conversation တွေလိုအပ်တယ်လူကြီးတို့စကားပြောရင်ပြောရင်ဆွေးနွေးဆွေးနွေးနဲ့ဒီကလေးကပို့ပြီးတော့တိလာပေါ့နော်သူအဲ့လို trainer ပေါ့အဲသူ့ဖေအဲ့လိုလေလူကြီးလိုစကားပြောတယ်စကားပြောတယ်တခုခုလိုချင်းဟိုပါပေါ့သူ့အများတန်းသူကငိုတတ်တယ်လေခါကျန်ကလေးဆိုဒီပြန်ငိုတယ်ငိုတဲ့ခါကျန်အမတော့စောင့်ပေးရစောင့်ပေးပြီးတဲ့ခါကျလို့ရှိရင်သူငိုပြီးပြီဆိုတော့မှဒီဘာလို့ငိုရတာလဲငိုရတဲ့အကြောင်းရင်းဘာကြောင့်ငိုရတာလဲပေါ့အဲ့ဒါကိုမေးတာပေါ့မေးပြီးတော့သူကသူဒါလုပ်ချင်လို့အဲသူဒါဖြစ်ချင်လို့သူ့ကိုဘယ်သူကမလုပ်ပေးလို့အဲသူလိုချင်တာမလုပ်ပေးလို့ဆိုတဲ့အချိန်မှာသူကငိုရတာပေါ့အဲ့ဆိုရင်ခဏစောင့်သူ့ဖေကလည်းအဲ့လိုမျိုးပြောတယ်ချက်ချင်းမငိုနဲ့သုံးခါလောက်ပြောပြီးမှမရမှငိုတယ်သူအဲ့လိုမျိုးလေးတော့ train ရပါတော့အများနဲ့လူကြမ်းတွေမှငိုလို့မရဘူးခမသူလိုလူကြမ်းတွေတော့မငိုဘူးပေါ့အဲ့လိုမျိုးပေါ့သူ့ကိုတော့အများနဲ့ပြောနေတာပေါ့နော်အိမ်မှာကတော့အဲ့လိုလူကြီးလိုမျိုးပဲအခုညီမလေးတို့နဲ့စကားပြောသလိုမျိုးပဲသူ့ကိုလည်းလူကြီးလိုမျိုးပဲအဲ့လိုပဲပြောတာအဲ့တော့အဓိကသူ့ manager ဖြစ်စေချင်တာပေါ့နော်ညီနေချင်းနဲ့သူမငိုနေအောင်တော့လဲပြီးမှအဲ့ဆိုတွန်းလဲကြပေါ့သုံးကောင်းလောက်မှမလဲပေးတော့မင်းငိုပေါ့နော်အဲ့ရှိရပါတော့သူလည်းငငယ်တုန်းကတခါသူ့တပည့်ကိုအချစ်တန်ပြီးတော့လေအဲ့လိုဒီလက်ကနေပြီးတော့ဆွဲချတယ်သူ့တပည့်ကဂျွတ်ဆိုပြီးစိတ်ကရောအဲ့တော့သူတခါတော့နာပါတယ်အဲ့အဖေတိုင်းဖြစ်တာလေအဲ့ဒါဖေကအဲ့လိုသေးရပြီးတော့လေဆွဲလိုက်တာလေအဲ့လက်ကအဲ့နဲ့စိတ်ကရောပါပြီးတော့ခဏပါပဲအဲ့လိုလက်ကလေးအနေနဲ့ပါပြီးတော့ပြန်လုပ်ပြီးလဲတော့အဆင်ပြေသွားအဲ့လိုမျိုးရှိတာပါပဲခါလေးကျရင်သူ့ဖေနဲ့သူ့သမီးနဲ့ကတော့အဲ့လိုပဲမျိုးစုံပါပဲပြောရင်ဘယ်အစားပြောမှန်းတော့မသိအများကြီးပဲနေတယ်နေတယ်ဟုတ်တယ်ဟိုသူ့ဖေကကျတော့အလှအပကျတိတ်မကြည့်တတ်ဘူးလေမကြည့်တတ်တဲ့အခါကျတော့မလှလဲသူ့သမီးစိတ်ချမ်းသာရင်ပြီးရောလွတ်လိုက်တာလို့ပေါ့နော်ဟိုဒီအကြီးကမလှဘူးကိုကျတော့လည်းဟဲ့သွားရမယ်မလှဘူးအင်ကြီးနဲ့ဖောင်းပြီးနေရလဲသူကဝှစ်ချင်တယ်လို့အပေါ်ကတလွဲအောက်တလွဲဝတ်ထားအဖေဆိုတော့ယောက်ျားလေးဆိုတော့မကြည့်တတ်ဘူးလေနော်အဲ့နဲ့အဲ့လိုမဝတ်ဘူးမဟုတ်ဘူးသွားရမှာအဲ့လိုဝတ်လို့မရဘူးဆိုလို့ရှင်လဲသူ့ဖေကမဟုတ်ဘူးသူ့သမီးစိတ်ချမ်းသာရင်ပြီးရောပေးဝတ်လိုက်အဲအဲ့လိုမျိုးတွေတော့ရှိရပါတော့သူ့ဖေကနည်းနည်းလေးတော့ဟိုသူတမီးဖြစ်ရှင်တယ်လို့ပြောတဲ့အချိန်မှာတော့ချက်ချင်းတော့လိုက်လုတ်ပေးတယ်ပြီးတော့မှသူကလေအေးလေးနဲ့ဆုံးမဒါကဒီလိုမဖြစ်ရဘူးဒါကဒီလိုမလုံးဝဘူးဆိုပြီးတော့မှလို့ဒီမှာအများဆုံးဖြစ်မိဘတွေချာမှာပေါ့နော်ဟုတ်ပါဘူးဆုံးမတယ်ခလေးကိုဆုံးမရတော့ဘူးဆိုတော့လေမြန်းလေးကိုချာတယ်မှာလေးကိုလည်းဖြစ်တာတည်းရှိတယ်နော်ညီကလေးရှိမှာမားတဲ့အကိုချာတော့အဲ့ဒါကိုညီလေးနဲ့ပြန်လေးချာမရှိဘူး तू ကဘာလို့လဲဆိုတော့ तू မတော်မှနားလည်းမရှိရလေ तू ကဒီကလေးကို तू ဆုံးမနေလို့ရှင့်အမဝင်မပြောဘူးအဲ तू ဆုံးမနေအချိန်မှာအမဘာမှဝင်မပြောဘူး तू ဖေကတော့ तू ဆုံးမရတယ်အမဆုံးမရတဲ့အချိန်မှာလည်း तू ဖေကဘာမှဝင်မပြောဘူးအဲအဲ့လိုမျိုးပေါ့နော်အာပေါ့အကုန်လုံးကကလေးကောင်းဖို့ပဲလုပ်ကြတာပဲလေကလေးကိုအော်ဟစ်ပြီးတော့ပြောနေတာမျိုးလည်းမရှိကြဘူးဆိုတော့သူ့ကိုကောင်းဖို့ပဲအခုချိန်ကကြတော့ तू ကအဲ့လိုပေါ့နည်းနည်းလေးလေးနဲ့ဆိုတော့လေအဲသူလိုချင်တာလေးတွေဖြစ်လာပြီအကန့်လေးတွေဖြစ်လာပြီဆိုတော့အမကတော့အဲ့ဒါလေးကိုလိုက်ပြီးတော့နောက်ကထိန်းချောင်းပေးရတယ်အဆင်ပါပေါ့အမကအဲ့ဒါလေးကတော့တော်တော်အရေးကြီးရတော့တော်တော်ဟုတ်တယ်ဟိုကလေးကြတော့အခုမှပေါ့အဖေကဆုံးတဲ့အချိန်မှာအမေကမခံနိုင်ဘူးဒါလေးခိုင်းကြတော့ညာဘက်ကနားထောင်နေတာသူတကယ်ပြတ်ပညာလေးဆိုတော့အမမအမကလေးကတော့ဘယ်လိုပြင်းပြီးလဲပေါ့မှာပါတော့ဟိုအမရောလိုမျိုးသူ့ဖေဆူတာကိုမခံနိုင်တာမျိုးတို့ပါလို့သူ့ဖေကလည်းလို့အော်ဟစ်ပြီးဆူနေတာမျိုးမရှိတော့လေအော်ဟစ်ဆူနေတာလည်းမရှိဘူးရိုက်တာမျိုးလည်းအမသူ့ဖေကလည်းမရှိဘူးအမလည်းမရှိဘူးသူ့ဖေကကိုထက်တာအောင်မှစိတ်ရှည်သေးတယ်အဲ့လိုမျိုးသူကလေးအေးလေးနဲ့ကိုကလည်းအဲ့လိုပဲနားထောင်အရင်ခဏထိုင်မမေစကားပြောမယ်လက်ပိုက်ပြီးဒီကြောင်းဒီကြောင်းဒီကြောင်းလေးဆိုပြီးသူအဲ့လိုမျိုးလေးပြပြလက်တော့ပိုက်ခိုင်းလိုက်သေးတယ်အဲ့လိုမျိုးကသူ့ဖေကကြာအဲ့လိုတော့မကြိုက်ခါကြရင်သူ့ကိုထန်ပေးတဲ့နေရာလေးကော်နာလေးတစ်ခုပေးထားတယ်အဲ့ကော်နာလေးမှာဒီနေ့သူမလုပ်လဲအသူလုပ်တာအဆင်မပြေဘူးဆိုအဲ့ကော်နာကိုခဏသွားသွားပြီးတော့အဲ့မှာမတည့်ရက်လက်မြောက်ထားဆိုရင်တစ်ကနေ30လက်မြောက်ထားဆိုမြောက်တယ်အဲ့ဆက်ခါနောက်ကြောင်လဲရိုးတော့လဲသူစနေတယ်လို့တော့ဖြစ်ပါသေးတယ်အဲ့မျိုးခလေးတွေဆိုလဲနော်မျိုးစုံသူတို့နောက်ကိုအဆင်ပြေအောင်လိုက်နေရအဲ့တစ်ကနေ30ရက်နေဘောနော်ဆိုတော့မှအဲ့လိုမျိုးပြီးရင်သူတယောက်တည်းမဟုတ်ဘူးသူ့မမတွေလည်းပါတယ်သူ့မမတွေပါဖြစ်ပေးအမ်ဒါအဲ့လိုလုပ်တာပြောတော့ပြောအမ်ပြောတော့ပြောသေးရအဲ့လိုမျိုးဒါမဲ့သူအပြစ်လို့
ပစ်လုံလိုက်လို့ဆိုပစ်ဆိုတာជីជីမမတော့မဟုတ်ဘူးပေါ့ဒါကြောင့်သူညဘက်သေးဆိုတော့တိုက်ချင်ဘူးတော့အဲအင်ကြီးမလဲချင်ဘူးတော့အဲဟိုမသွားချင်ဘူးဒီမသွားချင်ဘူးတော့အဲ့လိုမျိုးတွေပေါ့နော်အမကတော့လေငငယ်ကလေးကမိဘကသားသမီးကိုချစ်တယ်ဆိုလို့ရှင်အမကအဲ့သားသမီးကိုယုံကြည်စေခြင်းနဲ့နောက်ပြီးတော့ဒီအာကိုအကူကိုးစေခြင်းနဲ့ပေါ့နော်ကိုအကူကိုးစေခြင်းငငယ်လေးကလေးကသူ့ကိုယ်သူလုံနိုင်တယ်သူ့ကိုမိဘကသူ့ကိုယုံကြည်တယ်ဆိုတာမျိုးစကားမျိုးအမအမြဲပြောရတာပေါ့နော်အာသူလာပြောလို့ရှိရင်သူပြောတဲ့စကားအမနားထောင်ပေးရအဓိကကလေးရဲ့စကားကိုမိဘနားထောင်ပေးရမယ်နားထောင်ပေးပြီးတော့ဟုတ်ပြီသမီးကိုထွရှောက်မမေယုံကြည်ရထွရှောက်လို့ရင်ကောင်းမယ်ဆိုမမေသိရထွရှောက်စိတ်ကြိုက်လို့အဲသူ့အဲ့လိုပေးလို့လိုက်တယ်အဲပြီးတဲ့အခါကျတော့ဟိုသူ့ကိုသူထမင်းစားနိုင်အောင်သူ့ပကံနဲ့သူထမင်းစားနိုင်အောင်သူ့ပကံနဲ့သူထမင်းခတ်စားနိုင်အောင်နောက်ပြီးသူစားပြီးသားပကံကိုပကံစင်ကိုသွားပေးတာလားအစပေါ့နော်အဲ့လိုမျိုးလေးတွေရောနောက်တခြားအများကြီးပေါ့နော်အာသူ့ဖက်နဲ့သူစီးနိုင်အောင်အဲ့သူ့ဖက်နဲ့ကိုသူပြန်လာတဲ့ဖက်နဲ့စင်မှာစီစီလေးထားနိုင်တာလေးအစဒါလေးရစီကန့်အိမ်ရစားတာလေးပြီးတော့အဓိကအရေးကြီးတာသူ့ကိုသူအားကိုးနိုင်ရမယ်အဲသူ့ကိုသူအားကိုးနိုင်မှသူ့ကိုသူအားကိုးနိုင်မှသူ့ချောက်ပေါ်သူရက်ဒီထဲမှာဘသူရဲ့အကူအညီမှမယူဘဲနေမှသူ့ရဲ့ဘဝတက်တန်းတစ်ချောက်ရေရှည်သွားတဲ့ခါကြလို့ရှိရင်အရာအလုံးအဆင်ပြေမယ်လို့အမအချင်းအမဆိုလို့ရှိရင်နည်းနည်းအသက်ကြီးတဲ့အထိပေါ့နော်အမတစ်ယောက်တည်းအဲ့လိုနည်းနည်းလေးဟိုခင်ကြီးတယောက်တည်းသွားရမှာတော့ပါဆိုအမကြောက်တယ်နည်းနည်းလေးပေါ့နော်အဲ့လိုမျိုးဆိုနည်းနည်းလေးစိတ်ကအဲ့လိုပေါ့နော်အထန်ရှင်ရှိရပေါ့နော်အဲ့လိုမျိုးဒါပေမဲ့အာဒါမဖြစ်တင်မှုလို့မှချင်တယ်ပေါ့နော်ဟိုအရင်ကြီးလည်းအလိုလိုက်ဆရာလည်းမလိုဘူးကိုဖြစ်ချင်တာသူဖြစ်ချင်တာအရာအလုံးညှိပေးပြီးတော့အမကကြလူကြီးဆန်တာကိုသဘောကျတယ်ဆိုတော့တိတ်တောင်တင်ကြတော့မလိုပါဘူးအမကလည်းလူကြီးဆန်တဲ့လောက်ဆန်တယ်ဟာလူကြီးလည်းဖြစ်လာတဲ့ခါကျတော့အကိုကလည်းသူကလည်းတန်တခုကလေးငငယ်ကလေးကသူကတော့မဲချွေးအရင်ဖြစ်တယ်သူဆိုတော့အဆင်ပြေမှာပါသူကတော့သူ့ကိုသူတော့အဲသူလုံးကင်သူရမယ်လို့ဆိုတာမျိုးအမကပြောထားတယ်ပြီးတော့တခုခုသူထိသွားလို့ရှင်ထိသွားလို့ရှင်သူ့ဖေကလည်းမေးတယ်နာဝါတယ်ဒီနားနာဝါတယ်ဆိုတာဘယ်သူလောက်တာလဲဆိုတော့သူကသူလောက်တာတဲ့ဟောအဲ့ဆိုရင်ကောက်ကလေးကောက်ကခံပေါ့ဆိုရင်အဲ့လိုမျိုးလေးပေါ့လေတင်ပေးတာပေါ့နော်ဒါကြီးကကိုရီလူကြီးအတွက်ကတော့ဘာမှမဟုတ်ဘူးမတူတွက်တော့ဒါလေးကိုအုံတော့ခဲရောက်သွားအောင်ပေါ့တကယ်လို့သူများအလုပ်တယ်ဆိုလို့ရှင်လေဘာလို့လောက်တာလဲဘာဖြစ်လို့လောက်တာမတော်မဆဖြစ်တာလားတမင်လောက်တာလားအဲ့လိုမေးပေါ့ပေါ့အဓိကစကားပြောတဲ့ဟာလေးကိုအဲ့ဒါ conversation တွေလိုအပ်တယ်ဟောဆွေးနွေးနေဖို့ပေါ့နော်သူ့ကိုတယောက်လူကြီးတို့စကားပြောရင်ပြောရင်ဆွေးနွေးနေဒီကလေးကပို့ပြီးတော့တိလာပေါ့နော်အခုခေတ်တော်တော်များများအားလုံးသူမိဘတွေရဲ့ parenting တွေအရင်ကောင်းလာပါတယ်ဒီလိုဆိုလဲအကုန်လုံးလေသူများစီပြန်ကြည့်ရတယ်နော်ဟာဒီဒီရိုမိသားစုတစုလုံးပေါ့နော်ဒီဒီတချင်းဆိုကလေးကနေစားပြီးခလေးလေးမွေးလာတယ်အဲ့ချိန်မှာအရင်တော့ဆိုရင်ဒီထင်တာကစနေမြို့လေးသမီးလေးမို့လို့ချစ်တယ်လို့ထင်ကြတာနောက်ကျတော့မဟုတ်ဘူးပေါ့နော်ထွက်ရှောက်တီးတန့်ကိုချစ်ကြတယ်ဆိုတော့အဲ့အလေးကိုလည်းအရင်ကျေးဇူးတင်တယ်နောက်အားလုံးကအရင်ချစ်တဲ့ခါကျဒီဒီလိုလည်းမိသားစုဟိုပေါ့နော်ကြော်ညာလေးလည်းရိုက်ဖြစ်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့ကျေးဇူးတင်ပါတယ်လို့ဟိုအားလုံးအခုချိန်ထိအားပေးတဲ့သူတွေအကုန်လုံးကိုလည်းကျေးဇူးများတင်ပါတယ်